အားလုံးပဲမင်္ဂလာပါမြတ်ကျွန်တော်ကဇွဲလီအာဒီစပီကနေပြီးတော့ပရိသတ်တွေကိုထပ်မံကြိုဆိုလိုက်ပါတယ်အဲကျွန်တော်ဒီနေ့တင်ဆက်မယ့်အကြောင်းအရာလေးကတော့ဒီ9ရက်2020ပေါ့နော်အဲ53ကြီးမှာမြို့သားလေးမှာဆိုထားတဲ့ဒီဖေခေါ်ပြားရာမြားမီရဲ့အမှတ်ပြလေးကျွန်တော်ပြန်ပြီးတော့ပရိသတ်တွေကိုကျွန်တော်ပြန်ပြီးတင်ဆက်ပေးမှာဖြစ်ပါတယ်အားလုံးစတင်ပြီးတော်ပြပြစ်ပါတယ်ကျွန်တော်ဆိုမဲ့တခြင်းလေးကတော့ကျွန်တော်ရဲ့တကယ်ချင်းပေါ့နော်မိုတိုင်းတာတေးတန်ရှင်းစတူဒီယိုတေးတန်ရှင်းတကယ်ချင်းဆွဲလေးရနေပြီးတော့ပါရောက်ကိုကြီးအပြည့်ထားပါတယ်တချင်းနမေကတော့ဖိတ်ကိုပြရစီရောင်ညမြေတချင်းဖြစ်ပါတယ်ခင်ဗျာကျောင်းတကယ်ချင်းကိုဒီကိုဖိတ်ကိုပါတယ်အဲကျွန်တော်ရှင်ဘောတက်တဲ့အချိန်ပေါ့နော်အမှတ်တရလေးကတော့ကျွန်တော်ပြရင်းဝဒီဆိုပြီးတော့ခေါ်တဲ့အချိန်မှာအာကျွန်တော်ရဲ့နမေကိုပြန်ပြီးတော့ featuring ဆွဲလေးဆိုပြီးပြန်ခေါ်လိုက်တဲ့ဟာလေးပေါ့နော်ဒါလေးကတော့အမှတ်တရအရာလေးဖြစ်ပါတယ်မငေးတော့အားလုံးမင်္ဂလာပါဝဒီကတော့ဒီမှာဝဒီရဲ့တကယ်ချင်းဒီဇွဲလေးကိုပါပရော featuring နေနဲ့ review ဝိုင်းပြီးတော့အဖြစ်ပေးထားပါတယ်ဖိတ်ခေါ်ပြရစီရမညမြင်လို့ပြရပါတယ်မွန်ပြည်နယ်ရဲ့အလားပါဒီအားလုံးကိုစုစည်းပြီးတော့ရေးဆက်ထားတဲ့သချင်းလေးဖြစ်တဲ့အတွက်ခံစားပြီးနားဆင်ပေးပါဦးနော်တော်ရှင်သောပြည့်တာနာရေပြရကိုကြဘူးတူများကြကြစိတ်ကြီးတွေပြောက်သွားတဲ့ဆက်စင်းတဲ့ကြာဝကိုစတာတိကဘောပြီးတဲ့ကိုစားတယ်မြေကိုတက်တဲ့ဖြူကိုပဲရပါတာတရားဒီမော်ဒီဆိုနေဘောဆိုကန်လာလမ်းမှာစီကဆက်ကွမ်းနဲ့ချက်မော်ဒီကဘဝချင်းနဲ့တီးနေတာစာပေနဲ့ယူချင်းခွင့်ကျွန်တော်သားလို့ပြောပြတာစိုက်ပြီးတော့တက်ခဲ့ပြီးတော့ပုံတည်းရဲ့ဘီဘုံကြီးကလူကြောင့်မှဒူးစားလို့လူတန်းနဲ့ကြပြလူသေးပဲချက်ချင်းကတရားလုံးဒီပါဆောက်ဆောင်မှဒူးစားတော့လက်မှုပြညာရက်ပြရုပ်ကတဲ့ကြံဘောဆိုနေစက်ပြတီရေကစားတော့ရလို့စူကြီးကဒူးတော့မှပြောပြီးပြလက်မှာလို့ဖိတ်တော့ပြရင်ဆွဲနေကဘလူးဆုံးသာလို့ရှိရင်ကျွန်တော်တို့ရဲ့ဘူတီတဲ့ရွှေချစ်တဲ့ဆိုလို့ကျွန်တော်ဒီကအပြောတဲ့အားလုံးတစ်ပုတ်တန်ပြေးရှားတယ်နောက်ဆုံးတစ်ချိန်ဆိုပြီးတဲ့အချိန်မှာကျွန်တော်ရဲ့ပရိသတ်တွေကိုကျွန်တော်ရဲ့မော်လမျိုးတွေရဲ့ပရိသတ်တွေပေါ့နော်အားလုံးကိုကျွန်တော်စလုံးစကားလေးပြောတာလည်းရှိပါတယ်အဲ့ဒါလေးကတော့ဒီကြောက်ရတဲ့83ချိန်ပြောင်းဘုံမျိုးသားနေရနေစပြီးတော့ကဘာတီတွေဒီကျွန်တော်တို့မော်လမျိုးတွေအားလုံးအသက်ရှင်ရပ်တည်ဖို့အတွက်ကျွန်တော်တို့အမြဲတမ်းဆုတောင်းပေးပါရခင်ဗျာဆိုလေကုန်းကဝတီတော့လဟိုင်းတပါနာကကွာဆိုင်ဘောတန်ကုန်ဘုံလုံးနော်
ကျွန်တော်အပတ်စဉ်ဘုဒ္ဓဟူးသို့မဟုတ်တနေ့ခုနေ့ညဘက်မှာကျွန်တော်တိစ္ဆာပြီးမှဖြစ်သွားတဲ့အတွက်ကြောင့်မို့ကျွန်တော်အပိရပိသတိအားလုံး like and share လုပ်ပြီးတော့အပိကြပါလို့ကျွန်တော်ညနေတောင်းဆိုပါတယ်အားလုံးကျေးဇူးတင်ပါတယ်